မင်္ဂလာမနက်ခင်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဆလားပေတာညွှန်ကြားမှုဦးစီးဌာနမှ2023ခုနှစ်နိုဝင်ဘာလ24ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲချိန်တိုက်တွန်းရရှိခဲ့တဲ့နေဆုံးပူချိန်များမှာနေပြည်တော်မှာ20ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်၊ရန်ကုန်မြို့မှာ23ဒီဂရီဆယ်စီယပ်83ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ20ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသကြောင့်မှာဖမ်းယူရရှိတဲ့ပုံအရကပလီပင်လယ်ပြင်တောင်ပိုင်းနဲ့မင်္ဂလာပင်လယ်ော်တောင်ပိုင်းတို့မှာတိုက်ရင်တဲ့မှာတိုက်ထူတတ်နေပြီးကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်မင်္ဂလာပင်လယ်ော်တို့မှာတိုက်နှန်းငယ်ဖြစ်တော်နေပါတယ်။မြန်မာနိုင်ငံဘက်မှာကတော့တပြည်လုံးမှာတိုက်နှန်းငယ်မှာတိုက်ရင်တဲ့ဖြစ်တော်နေတာကိုတွေ့ရပါတယ်။မင်္ဂလာပင်လယ်ော်ချင်းတွေကတော့ကပလီပင်လယ်ပြင်တောင်ပိုင်းနဲ့မင်္ဂလာပင်လယ်ော်တောင်ပိုင်းတို့မှာတိုက်ရင်တဲ့မှာတိုက်ထူရနေပြီးကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်မင်္ဂလာပင်လယ်ော်တို့မှာတိုက်နှန်းငယ်ဖြစ်တော်နေပါတယ်။မြမပင်လယ်ပြင်မှာလိုင်းရနေငယ်မှာအတင်းတင်းရှိပါမယ်။လိုင်းမြင်မှာမြမကန်ဝင်တချောင်းနဲ့ကန်လွန်ပင်လယ်ပြင်တို့မှာ3ပေမှာ6ပေကန်ရှိနိုင်ပါတယ်။ဒီကနေ့ညနေထိခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီး၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊မကွေးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊နေပြည်တော်၊ကယားပြည်နယ်၊ပဲခူးတိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊မွန်ပြည်နယ်၊ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတိမ်တင့်တင့်ဖြစ်ထွန်းပြီးရှမ်းပြည်နယ်မှာနေရွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေတီမိုးလေဝသအချိန်နဲ့ခံမှန်းချက်မောင်းတိုင်တင်တင်ဖြစ်တော့ပါမယ်။အမြင့်ဆုံးပူချိန်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေတီမိုးလေဝသအခြေအနေခံမှန်းချက်မှာလည်းတိုင်တင်တင်ဖြစ်တော့ပါမယ်။အမြင့်ဆုံးပူချိန်မှာ34ဒီဂရီဆယ်စီယပ်93ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေတီမိုးလေဝသအခြေအနေခံမှန်းချက်မှာလည်းတိုင်တင်တင်ဖြစ်တော့ပါမယ်။အမြင့်ဆုံးပူချိန်မှာ38ဒီဂရီဆယ်စီယပ်88ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးထပ်ပိုင်း၊ချင်းပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာညပူချိန်များအနည်းငယ်လျော့နေနေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေရှင်။